ကေမျိုးသားစီယုံ KNU တပ်မှတက်တထုံခိုင်အတွင်းမှာအာနာသိန်းစစ်ကောင်စီတက်ဟာထိုးစစ်ထက်ခန့်စစ်အတွက်လက်နက်ကြီးအထိုက်စခန်းတိစောက်တာနဲ့ခြေကုပ်စခန်းတွေမှာမြောက်ကားတွေအပြင်တပ်ရင်အားတို့ချက်တာတွေစက်တိုက်လှုပ်ဆောင်နေပါတယ်တပ်ရင်အားနေပါနေတဲ့စစ်ကောင်စီတပ်ရဲ့ခန့်စစ်ပြင်ဆင်မှုဟာရွေးကောက်ပွဲအတွက်ကြိုတင်ပြင်ဆင်မှုသာဖြစ်တယ်လို့ KNU တထုံခိုင်တာဝန်ရှိသူတွေကပြောပါတယ
ရှိတဲ့ကြောက်ထုံမြို့နယ်နဲ့ဘေးလင်းမြို့နယ်တို့မှာအာဏာသိမ်းစစ်ကောင်စီတပ်ဟာပြီးခဲ့တဲ့စက်တင်ဘာလဒုတိယပတ်ကစလို့ခြေကုပ်စခန်းတွေမှာတပ်အင်အားတိုးချဲ့တာမကြာခဏမိုင်းဆွဲတိုက်ခိုက်ခံနေရတဲ့ရန်ကုန်မော်လမြိုင်ကားလန်းမှဘေးမှာလက်နက်ကြီးအထိုင်စခန်းတိစောက်တာတွေလှုပ်ဆောင်လာတာပါဒါအပြင်တပ်အင်အားတိုးချဲ့လာတဲ့စစ်ကောင်စီတပ်ဟာမကြာခဏတိုက်ခိုက်နေရတဲ့ခြေကုပ်စခန်းတွေမှာဆိုရင်အမြောက်ကားတွေကိုပါအင်အားဖြစ်တင်းလာတာဖြစ်ပါတယ်စစ်ကောင်စီတပ်အခုလိုပြင်ဆင်မှုဟာထိုးစစ်ထက်ခံစစ်အတွက်ပြင်ဆင်မှုပဲဖြစ်ပြီးလာမယ့်ရွေးကောက်ပွဲနဲ့အဓိကသက်ဆိုင်နေတယ်လို့ KNU တထုံခရိုင်မိဖက်ရေးရာကြီးကျက်ကုတ်ကဲမှုကော်မတီဥက္ကဋ္ဌဗိုလ်မှူးစောကျော်မြတ်ကပြောပါတယ်ကျွန်တော်တင်တာကတော့ထိုးစစ်ဆင်မှုကတော့မဟုတ်ဘူးသူတို့ဒီလိုခံစစ်ပိုင်းမှာပဲကျွန်တော်ထင်တယ်ဘာဖြစ်လို့ဆိုတော့သူတို့ထိုးစစ်ဆင်မှုဆိုတဲ့အင်အားကလည်းသူတို့မရှိဘူးဒါမှအဲဒီပိုင်းမှာကျတော့လင်းနေကြီးတွေပါတက်ဆင်းတယ်။ကျွန်တော်တို့ကနေပြီးတော့တိုက်ပွဲဖြစ်မှဆိုလို့ရှိရင်ဟိုလင်းနေကြီးနဲ့ဆန်းထုမှနောက်ပြီးတော့သူတို့တွေရဲ့ပြင်ဆင်ချက်ကလည်းလာမယ့်2023မှာသူတို့အဲ့ဒီရေကောက်ပွဲကိစ္စနဲ့လည်းပတ်သက်တာလည်းပါရပါမှာပေါ့နော်။ KNU တပ်မတဲ့ထင်းချုံနေမြေတထုံခရိုင်အတွင်းမှာတော့စစ်ကောင်စီတပ်ကခြေကုပ်စခန်းတွေမှာတိုက်အင်အားတိုးချက်လာတာကြောင့်ကရင်မျိုးသားလူမျိုးရေးတပ်မတော် KNL ပူးပေါင်းတက်တဲ့ထိတွေ့တိုက်ပွဲတွေနေ့စဉ်ရဆက်ဖြစ်ပွားနေတာပါတထုံခရိုင် PDF တာဝန်ခံကလည်းစစ်ကောင်စီတပ်ဟာအခုနောက်ပိုင်းကာလတွေမှာ KNU တပ်မှတဲ့နယ်မြေအပြင်ပိုင်းမှာရှိတဲ့နေရာအများစုမှာခြေကုပ်စခန်းတိစောက်တာတွေပုံမလုံးဆောင်လာလို့လဲဆိုပါတယ်သူတို့တွေကဘယ်လိုလဲဆိုတော့ဒီအောက်ကိုပေါ့နော်ကျွန်တော်အခုတွေ့ရတဲ့လောက်ဆိုရင်တော့ဒီအောက်မှာတော့ကရုတ်တွေအခိုင်မှာစောက်နေတာပေါ့သိလားလမ်းမပေးဘူးပြင်းချိုင်းကုန်းတွေအဲ့လိုနေရာတွေမှာလေကရုတ်တွေအခိုင်မှာစောက်တယ်အထဲတော့မဝင်နေဘူးသိလားဒီအထဲတော်မှုနဲ့ကတော့အောက်အောက်မှာပဲခံစိတ်ကိုကောင်းကောင်းသူတို့ပြင်မဲ့တဲ့ဘောရှိတာပေါ့ခရင်ယူတက်မှာတဲ့ထင်းချုံနေမြေတွင်းမှာတော့စစ်ကောင်စီတက်ရဲ့စီရေးပြင်ဆင်တာကြေးရွာတဲ့လက်နက်ကြီးရန်တမ်းပစ်ခတ်တာတွေကြောင့်နှစ်ဖက်စီရေးပုံမတင်းမာနေတာဖြစ်ပါတယ်ခရင်ယူတထုံကပြောခွင့်ရပထိုးစောအေးနိုင်ကတော့စစ်ကောင်စီတက်ကစီရေးဆရာပြင်ဆင်မှုတွေကိုပုံမလုံးဆောင်လာတဲ့အတွက်ပြည်သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့တိုက်တွန်းထားပါတယ်ဒီလိုလူသူကတော့အမြဲပဲအမှားသတိပေးတယ်။တမန်ကူတက်ပွဲဖြစ်တဲ့စစ်ကောင်စီဘက်ကတော့အဲ့ဒီပြည်သူကိုပြင်မမထားပဲနဲ့အဲ့ဒီပြောကိုဥတီပြီးတော့ပြင်မထားတယ်။အဲ့ဒီပြည်သူလူသူတွေအမှားလုံးချုံမှုရှိအောင်အမှားဟိုသတိပြီးနေထိုင်သွားတာကိုတော့အတိပေးနာတော့ရှိတယ်ဟုတ်။လက်ရှိမှာတော့ KNU တက်မတဲ့ထင်းချုံနယ်မြေထဲမှာနှစ်ဖက်တိုက်ပွဲတွေအပြင်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်တာတွေကြောင့်ဒေသခံပြည်သူ 2,000 ကျော်ဟာဘေးလွယာနေရာတွေမှာထွက်ပြေးတင်းရှောင်နေသလိုလက်ရှိအချိန်ထိနေရာမပြောင်းနိုင်သေးပါဘူးစစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဇွန်လ25ရက်နေ့ကလည်းနှစ်ဖက်တိုက်ပွဲတွေကြောင့်အင်ချီ150ကျော်ရှိတဲ့တထုံမြို့နယ်ထုံပိုလေးကျေးရွာကိုမိရှို့ဖျက်ဆီးထားတာဖြစ်ပါတယ်ကျွန်တော်ညီငယ်ပါခင်ဗျာ